ခုကပြောမယ့်အကြောင်းအရာတော့ဒီ page me ကတည်းကဒီ tool လေးတွေအကြောင်းပြောမှာဖြစ်ပါတယ်ဒီ tool လေးတွေကဘယ်လိုသုံးရလဲဆိုတာလေးပြောပြပြမှာဖြစ်ပါတယ်ဒီကောင်အခုဆိုရင်ဒီကောင်လေးက pointer tool လို့ခေါ်တယ်ဒီကောင်လေးက pointer tool pointer tool ကဘယ်မှာသုံးလို့ရလဲဆိုရင်ဒီကောင်လေးတွေကိုဆိုရင် select မှတ်လို့ရပါတယ်ဒီကောင်လေးရွှေ့မယ်ဒါလေးတွေဒီလိုရွှေ့မယ်ဆိုရင်ဒါ pointer tool လေးနဲ့သုံးပြီးရွှေ့ပါတယ်ဒီကောင်လေးကတော့ဒီကောင်လေးက test tool လို့ခေါ်တယ် test tool ဆိုတော့စာရိုက်တယ်စာရိုက်တဲ့ခါကျရင်သုံးမယ်အခုဆိုရင်ဒီမှာစာရိုက်မယ်စာရိုက်မယ်ဆိုရင် select မှတ်လိုက်ပြီး select မှတ်ပြီးတော့ဒီမှာစာရိုက်မယ်လိုဆိုင်တဲ့အခါမျိုးကြရင်ဒီ pointer 2ကိုဒီ test 2ကိုသုံးပြီးဆိုင်ရိုက်ရတယ်အဲဒါဆိုရင် select ပြတ်မှတ်ပြီးတော့ဒီလိုမျိုးဘေးကိုလည်းဆွဲပြီးရှင်းလို့ရတယ်ဒီကောင်လေးကဒီကောင်လေးက pointer 2ဒီကောင်လေးက test 2နောက်ထပ်ဒီကောင်လေးကကြတော့ rotating 2လို့ခေါ်တယ် rotating 2ဆိုတာဒီစာတွေကိုလှည့်တယ်လှည့်နေတဲ့ခါကျရင်သုံးတယ်ဒါကို rotating 2လို့ခေါ်တယ်ဒီကောင်လေးက crop 2ကတော့ပုံဖြတ်တဲ့ခါကျရင်သုံးတယ်ပုံလေးပါလေးဖြတ်လို့ရတယ်အရင်ဒီ crop 2ကိုသုံးဖြတ်လို့ရတယ်ဒီကောင်လေးကိုအခုသုံးပြမယ်ဒီ rotating 2ဆိုတာကတော့အခုသူ့ကိုသုံးမယ်ဆိုရင်ဒီကောင်ကိုဒီမှာ select မှတ်ကြတယ်မှတ်ပြီးတော့ဒီ position တစ်ခုကိုကိုယ်ကဖိထားပြီးတော့ဒီမှာအပေါ်ကိုထောင်မယ်ဆိုအပေါ်ကိုဆွဲရတယ်အောက်ကိုဆိုင်မယ်ဆိုရင်အောက်ကိုဒီလိုလေးဆိုင်ပြီးဆက်ပြီးတော့ဆွဲလို့ရတယ်ဒါက rotating 2ကိုသုံးပြီးတော့ဒါစာကိုလှည့်ကြည့်တာနော်ဒီကောင်လေးကကြတော့ဒါ cropping 2ဆိုတာကကြတော့အခုဆိုရင် cropping 2ကိုသုံးပြမယ်ဒီကောင်လေးကို cropping 2ကိုထောင်မယ်ထောက်ပြီးဒီကောင်ကိုပုံကိုဒီမှာမလိုတဲ့အပိုင်းလေးဖြတ်မယ်ဖြတ်မယ်ဆိုရင်ဒီမှာဒီဘေးလေးကိုဒီလိုလိုကတ်လို့ရတယ်ဒါဆိုရင်ဒီမှာပုံလေးကိုဘေးကိုယောသွားပြီးဒီကောင်လေးထပ်ပြီးတော့ဒါမလိုတာလေးကိုဘေးကိုထပ်ပြီးတော့ဒီလိုလေးကတ်လိုက်မယ်ဟောဒါဆိုရင်ဘေးလေးဒီမှာပုံလေးရှိလိုရင်းဟာလေးတွေကိုပေါ်ဖြတ်ထုတ်လို့ရတယ်ဒီကောင် cropping 2တုံးပြီးတော့နောက်ထပ်ကြတော့ဒီကောင် line 2ဆိုတာကကြတော့ဒီမျိုးစာရီပါလေးကိုဒီမှာဒီလိုမျိုး line တလို့ရတယ်အတွက်သုံးတယ်ဒါ line 2လို့ခေါ်တယ်နောက်ထပ်ကြတော့ဒီကောင်ကကြတော့ဒီ line 2လေးကြတယ်ဘယ်လိုပြန်သုံးလဲဆိုတော့ဒီသူကတော့တောင်းဖြတ်လေးတွေပဲသွားလို့ရသူ့သွားမယ်ဆိုဒီလိုသွားလို့ရမလားဒီလိုသွားမလားဒီလိုသွားမလားဒီလိုမျိုးသွားမလားဆိုပြီးတော့ဒီလိုမျိုးတောင်းဖြတ်တွေကိုသုံးတဲ့ခါမျိုးကြရင်ဒီကောင်ကိုသုံးတယ်နောက်ခုကျ rectangle 2ဒီ rectangle 2ကကြတော့ဒီဥပမာဆိုဒီမျိုးဒီ rectangle ဒီလို shape လေးတွေလုပ်လို့ရတယ်ဒီဘောင်ခတ်တာမျိုးတွေပါလေးကိုဒါ rectangle 2နဲ့ဒီလိုသုံးလို့ရတယ်နောက်ထပ်ကျတော့ဒီကောင်လေး elite 2ဆိုတာကတော့ဒီလိုပုံစံမျိုးလေးပါဒီကောင်လေးကိုဒီလိုလေးဆွဲပြီးထဲမှာ shape လေးလုပ်လို့ရတယ်ဒီကောင်ကကြတော့ polygon 2ပုံစံနဲ့ဒီလိုလေးရှိတယ်ဒါလေးနောက်ထပ်ကြတော့ဒီဘေးမှာပဲသူနဲ့ဒီမှာစင်တူလေးကကြတော့ rectangle frame 2အကောင်လေးဒီဘယ်လိုသုံးရမလဲဆိုတော့ဒီကောင်လေးကိုဖိမယ်ဖိပြီးတော့ကိုကဒီမှာ select တစ်ခုမှတ်လိုက်မယ် select မှတ်ပြီးတော့ဒီမှာ file နေပြီးတော့ဒီ place ကိုသွားမယ် place ကနေပြီးတော့ဒီမှာကိုကပုံလေးပါလေးနဲ့တွဲပြီးတော့တုံးလို့ရတယ်။ဒါဆိုရင်ဒီပုံလေးကဒီထဲရောက်ပါပြီ။ကိုယ်ပေါင်ချက်ချင်းနေဆိုရင်ဒီမှာဒီကောင်လေးကိုဒီကောင်လေးဆက်လက်မှတ်ပြီးတော့ဒီမှာထပ်ပြီးချက်ကြည့်လို့ရတယ်။နောက်တစ်ခုကြတော့အားရခုနဖြတ်လိုက်မယ်နော်မလို့လို့နောက်တစ်ခုကဒီကောင်လေးကဒါ Elite Frame 2 Elite Frame 2လည်းခုနတိုင်းပဲပုံလေးပါလေးနဲ့တွဲပြီးတော့တုံးလို့ရတယ်။ဒီကောင်လေးလိုယူထားပဲယူပြီးတော့ Find နေပြီးတော့ဒီမှာplace ကိုနေမယ် place ကနေပြီးတော့ပုံလေးထပ်ရှာကြည့်မယ်ဒါဆိုရင်ဒီပုံလေးကိုဒီမှာထည့်ပြီးတုံးကြည့်မယ်ဒါဆိုရင်ပုံလေးကဝင်သွားပြီအဲဆိုတော့ကိုကအခုဒီမှာဒီပုံလေးကိုရွှေ့ချင်တယ်ဆိုရင်ဒီလိုလေးဒီမှာဒါဆိုရင်ဒီပုံစံမျိုးလေးတုံးလို့ရပြီအခုဒီကောင်လေးကကြတော့အဲဒီကောင်လေး hand to ဆိုတာကဒီကောင်လေးယူပြီးတော့ဒီလိုမျိုးတွေသွားလို့ရတယ်ဒါက hand to ဒီကောင်လေးကကြတော့ zone 2 ဆိုတာမြင်ကွင်းကိုချက်ဖို့အတွက်ဆိုတော့ဒီကောင်နှိပ်မယ်နှိပ်ပြီးတော့ဒီမှာ click တစ်ချက်နှိပ်ပြီးဆိုရင်ဒီမြင်ကွင်းကြီးကကျယ်သွားပြီးအဲကြောင့် hand to လေးနဲ့ယူပြီးတော့ဒီလိုမျိုးရွှေ့လိုက်လို့ရပြီဒီမှာဒီ hand to ဒီ zone 2ကိုယူမယ် keyboard ကနေ control ကိုဖိပြီးတော့တစ်ချက်နှိပ်မယ်ဆိုရင်သူကပြန်ပြီးသေးသွားတယ်ဒီ time control ကိုလှုပ်ပြီးတော့ဒီလိုတစ်ချက်ပြန်နှိပ်မယ်ဆိုရင်ဒါကပုံကကြီးသွားတယ်အဲ့ဆက်ခွင့်အချုံးချက်ကို zone 2နဲ့ပြလို့လို့ရတယ်ဒီကော hand 2ကကြတော့အခုလိုမျိုးဒီမှာဒီလိုမျိုးလေးဆွဲတင်လို့ရတယ်ဒီလို hand လေးနဲ့ဒီလိုဆွဲလို့ရတဲ့အကြောင်းဖြစ်ပါတယ်အခုပြောတဲ့